ပြေတိုင်း Hello guys အားလုံးပဲမင်္ဂလာပါရှင် New Season Part 1နဲ့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ဆိုရတော့ Survivor ဆိုတာပါနော် Hello Hi Okay အခုဆိုရတော့ဒီဟိုဘက်မှာနေတာပေါ်တရှိရပါနော်အခုဒီ chest ထဲကိုအရင်ဆုံးပစ္စည်းလိုက်ကြည့်မှာပေါ့နော် Okay pickaxe Okay wood apple fish နဲ့ bread Okay chest မှာတော့ကြည့်အောင်မယ်chest နဲ့မှာရွှေဖက်နဲ့ရွှေပစိမ်ပဲရှိပြီးတော့ fireball နဲ့အဲ့ဒီ block မတည်သူနာမည်မေးအမ gold block ရှိရ iron လို့မရှိ iron မရှိ iron pick လုံးမအော်ဘာမ cherry bean အပြင်တော့ခောက်အောင်Cherry bean အရင်လိုက်တို့ရောင်ပန်းရမ်းကြိုက်ဒီပင် Okay လမ်းတော့ Okay baby အခုဟာတခြားနေရာတော့တခြားနေရာမှာရွာရှိတော့တယ်ရွာထဲမှာပဲတော့ရမယ်เป็นมาเลยอยู่โอ้เป็นมาอยู่สิ对比มัน也够多呀可能所以也忙得疯了可能ไอ้搞疯狂ทำไมไม่ใช่อ่ะรู้ทีนึงก็疯了可วันนี้ตัวมองมวยเจอเลยโง่เนี่ยเนี่ยตาบอดอยากจะบ้ามันไม่ใช่อายุพิการเสียงกว่ายัง高嘛呗所以အဲ့ဒီ iron pickaxe လို့ရပေါ့နော်အဲ့ဒီ iron ဘယ်မှာသွားယူမလဲဆိုမိုင်းပေါ်အစမပြေသေးဆိုရင်အကျန်တစ်ခုရ iron ကိုလောင်လိုက်ရှာပဲတူတတ်မယ်ကွာ iron တော်လို့အန်နေလို့ sorry ပါလို့ iron ကိုလိုက်ရတူလိုက်မှာတည်းပြေOkay လာဟဲ့လာ等一下အမရောပြတ်တော့ဒါလေးရှိတယ်ဒီ pickaxe နဲ့တတ်မယ်ကွာpickaxe လဲကျိုးရိုင်းခုနဒါရှိတယ်လို့ပဲကွာအဲ့ဒီ ice ကဘယ်ကနေဘယ်လိုရောက်လာဒီကြားလမ်းကြည့်နေတိတ်အစကတည်းကတားနဲ့တက်အောင်မေးနေတာထုတ်ဖို့ Okay အရင်ရပြီ pickaxe လို့ရအောင် iron 3ခုနဲ့
တုတ်ချောင်းနှစ်ခု okay ဝေါအလိုလိုနဲ့ညတော့ရောက်လာပြီပဲအဲ့လောက်မှာခဏဆွန်ပြီးအများကြီးထွက်လာမှာဖဲနီးဖဲညအဲ့မနဲ့ရောက်မှာမို့ငါအဲ့မမနဲ့ရောက်တာโอเคအခုပိုက်စားနေတော့ carrot ယူလိုက်အောင်မယ်ပိုက်ကြီးစားနေ carrot စားလိုက်အောင်โอเคဘာမှတော့မပြောတော့ထင်တယ်အကုန်ယူလိုက်မယ်โอเคပြန်ဆိုင်ပေးလိုက်မယ်ခဏကြာရင်ဖိစီကြစိတ်တွေဆိုးနေရွာတဲ့ပတ်ကြည့်မယ်ရွာတဲ့ဘာမှလည်းမရှိဘူးဘာမှလည်းမရှိဘူးအာယုံကလည်းတက်လိုက်ပြီမောင်အော်အိမ်ထဲမှာလိုက်ပတ်ရှာရမယ်အဲ့အိမ်ထဲမှာချက်တွေပါတယ်ရှိနိုင်ဒီမျိုးအိမ်တက်တက်ဆိုမရှိဘူးဒီတအိမ်တော့ရှိလောက်မယ်တဲ့ဒီအိမ်ဝင်ကြည့်မယ်ဟုတ်တယ်ဒီအိမ်ချက်ရှိဟမ် bread နှစ်ခုပဲလားတော်ပြီဒီရွာနေထွက်တော့မယ်ခဏလေး stone ယူရအောင်မယ်တင် stone တွေလိုက်ရှာယူရအောင် stone တွေကအရေးကြီးတဲ့ stone လဲ okay okay stone ရပါပြီရပြီဆိုတော့ဒီရွာထဲကနေထွက်ဖို့ပဲကြံတော့ဒီရွာကနေထွက်ပြီးတော့တခြားရွာသွားရှာမယ်ကွယ်所以要对比不孬，所以啊，没别多了，这个 video， 哇，都我特别骗你啊！继续为了对，然后结束的嘛，所以嘞，然后有当我白线，没别多了白线，爱讲 video 没爱骗他吧，都我特别骗你 ，sorry 白线，白啥了的嘛，没follow 标。အသားတွေกินပြီး stone တွေလည်းနည်းနည်းလိုတယ်ထပ်ယူလာအောင်မယ် Okay ပြပါပြီခုနကกินထားတဲ့အလူတွေကိုထပ်ပြီးယူမယ် Okay ဒီနေ့ကတော့ဒီလောက်ပါပဲရှင်ဒီနေ့မီးပြတ်သွားလို့ပါခုလည်းပြင်ပြတ်ပြန်ပြီဇိုးကြီးလည်းဖတ်နဲ့လှုပ်ထားပါနော်ဖတ်1ဖတ်2နဲ့လှုပ်ထားရဲ့အားကြောင့်ကြည့်ရှုပေးတဲ့အတွက်ရန်ကိုကျေးဇူးတင်ပါတယ်ရှင် like and subscribe နဲ့ပေးဖို့လည်းမမေ့ကြပါနဲ့နော်အားလုံးကိုတရားနေပဲနှုတ်ဆက်ခဲ့ပါတယ်ရှင် bye bye ဇိုးကြီးအားရဲ့ဗီဒီယိုထပ်တင်ပေးမှာပေါ့နော်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင် bye guys